ော်ရဲ့နော်လေးစားတဲ့ဆရာဆရာတော်ပူပါနေမှာကျွန်တော်အိမ်ပြီးမှနေတယ်တော်တော်အသိမ့်မတွေ့ဘူးနော်ဆရာအထဲမှာနေတာများတယ်လေဆိုတော့ကျွန်တော်လည်းသွားလိုက်လာလိုက်ချောင်းချောင်းတော့ကြည်ပါတယ်တော်တော်လည်းပဲဆရာတော်ဇနီးမောင်နှံလည်းချီးစွတော့ကြောင့်ညပိုင်းမှာလာလျှောက်တာတွေတွေ့တယ်ကျမကြီးအများကြီးပူကောင်းလာတာတွေ့တယ်ချီးစွတ်ချီးမွမ်းပါတယ်လို့ဒီနေ့နှုတ်ပတ်တော်ဝင်ငါခွင့်ပေးတယ်ဘုရားရှင်ရဲ့နာမတည်ဘုန်းကြီးပါစေလို့နော်ဘုန်းကြီးပါစေဆိုခဏလောက်ကျွန်တော်တို့ဆူတောင်းပြီးတော့နှုတ်ပတ်တော်လက်တော်ထဲမှာအားသာပါမယ်အဖတော်မြတ်စွာဘုရားဘုရားသခင်နေနေသောအသက်ရှင်သောနှုတ်ကပတ်တော်တရှင်သောဝိနောဖရာရဲ့ပေးသိအားဖြင့်ခွန်အားဖြည့်ပြီးဘုန်းတော်ထေရှားပါမိကြောင်းလက်တော်ထဲမှာအံ့နာပါ၏ဇာတိမပါပဲနဲ့ဝိညာဉ်သဘောနဲ့နားလည်၍ခရစ်ကောင်းမြတ်ချီကိုသာ၍ခံစားအပင်ပေါက်အတိတိပါမိကြောင်းလက်တော်ထဲမှာအံ့နာပါ၏ကြီးတော်ပေါင်းချီးမွှဲအချိန်တိုင်းကိုဆက်ကပ်တဲ့အခါမှာယေရှုခရစ်တော်နာမ၌ယူသည်ဆိုတာဆုတောင်းပါ၏ပါအာမင်အဲ့ဒီအခြေဒီနေ့ဆရာအခြေခံအခြေပြုကျမ်းပိုင်လေးတစ်ပိုက်ပေးထားပါတယ်အဲ့ဒါကတော့တမန်တော်ဝုဒ္ဓခိုင်းလေးအငယ်7ဖြစ်တယ်ထိုသခင်ဤနာမတော်မှာတပါငါတို့ကိုကယ်တင်နိုင်သောနာမတစုံတစ်ခုမြကောင်းကင်အောက်လူတို့တွင်မပေါ်မရှိဟုပေကျုသည်ထိုသူတို့အားမွေးဆူ၏ဒီချိန်ကသူဟာအဖန်ခံရတဲ့အချိန်ဖြစ်တယ်ယေရုရှလင်မြို့မှာတမန်တော်ဘုရားခိုင်းသုံးပါနော်လက်ချေတည်သောသူကိုနာဇရက်မြို့သားယေရှုနာမှာဆွဲတင်လိုက်တဲ့ခါမှာသူသူကချက်ချင်းပဲခြေပွားမှာအားရှိလာပြီးတော့ပါလာလျှောက်တယ်ကခုန်တယ်မိမတော်ဝင်နေဆိုတာကိုအလုံးကတွေ့ထားတော့ကြောင့်သူတို့ပေါ်မှာယေဘရဟိတ်တွေဇာတုကဲတွေပြီးတော့မှတရားစီရင်မှုတွေကမချင်တဲ့သူတို့ဖဏာဖြစ်တယ်။ဖမ်းပြီးတော့မှသူတို့ကိုအလဲမှာထားပြီးမှမေးတဲ့အခါမှာသူတို့ပြန်ဖြေတဲ့စကားလုံးထဲမှာသူစကားဟာမှတ်သားစရာကောင်းလောက်တဲ့စကားဖြစ်တယ်။သူတို့ကိုအပြစ်ပြောတဲ့အခါမှာဗိဓုနာမနဲ့မင်းတို့ထုတ်တာလေ။အငယ်ခုနှစ်မှာအဘယ်သို့သောတကူအဘယ်သို့သောနာမအဖြစ်ဤအမှုပြုသည်နည်းတဲ့။ယုဒလူမျိုးတွေကဘုရားသခင်ကိုယုံကြည်ပါတယ်။မေရှိယကိုစောင့်နေတဲ့သူတွေဖြစ်တယ်။သို့တော်ယေရှုခရစ်ယေရှုသည်သခင်ယေရှုသည်ခရစ်တော်ဖြစ်ကြောင်းကိုသူတို့လက်မခံတော့ကြောင်းသူတို့အတွက်က opposite ဖြစ်တယ်။သူတို့အတွက်ကခက်ခဲမှုရှိတယ်။သူတို့နှုတ်ကပတ်တော်ကိုနှုတ်ကပတ်တော်လို့ပြောလာတဲ့အခါမှာသူချမ်းသာပေါ့။ချမ်းသာချမ်းသာတွေလည်းပါတော့နော်။တရားစီရင်မှုလည်းပါချမ်းသာတွေလည်းပါ။သူတို့နားလည်ပေမဲ့မေရှိယရဲ့သခင်ခရစ်တော်ဖြစ်ကြောင်းကိုသူနားမလည်တဲ့အခါမှာပေကျုနဲ့ယောဟန်တို့ခေခင်မှုတွေရောက်သွားတဲ့အခါမှာရဲစွာဖြစ်သူဖြေခဲ့တဲ့စကားဖြစ်တယ်။ထိုသခင်ဤနာမတော်တပါငါတို့ကိုကယ်တင်နိုင်သောနာမတစုံတစ်ခုမှကောင်းခင်အောင်လူတို့တွေမပေါ်မရှိဟုပြောတယ်။အဲ့ချမ်းပိုက်ကဘေကလာတယ်လေ။သင်စားဖို့ရှိတယ်။ဒီနှုတ်ကပတ်တော်ကဘေကသူတို့ရခဲ့တာလေ။မဿဲအခန်း28မှာကြည့်လို့ရှိရင်နောက်ဆုံးမသခင်ခရစ်တော်ကကောင်းကင်ဘုရားမတက်ခင်လေးမှာပြောခဲ့တဲ့စကားရှိတယ်။ရှမာသဲခရစ်ဝင်အခန်းကြီး28မှာပြောတာ။အနီးပါတို့ချင်းကပ်ပြီးမှတဲ့။တွေ့တဲ့ဘဲတော်ဒီပြောတဲ့စကားဖြစ်တယ်။ဒါတော့မို့ဒီနေ့ဒါလေးကိုကျွန်တော်ဖတ်ပြချင်တယ်နော်။အဲ့ဒါကမဿဲအခန်းကြီး28အငယ်18မှာပြောရဲဆိုတော့ယေရှုသည်အနီးပါတို့ချင်းတော်မူပြီးလျှင်ကောင်းကင်ဘုံ၌၎င်းမြေကြီးပေါ်၌၎င်းစီရင်ပိုင်သောအခွင့်တကူရှိသမျှကိုငါခံရပြီ။အဲ့ဒီစကလုံးကတပည့်တော်အလုံးကိုပြောတာဖြစ်တဲ့အခါမှာတပည့်တော်များကအဲ့နှလုံးသားကိုယူထားတယ်။သူစကားကိုနှလုံးသွင်းထားပြီးတော့မှငါတို့မှာဘာမှမရှိဘူး။ရွှေငွေမရှိပါဘူး။တိုးတော်ရှိတဲ့နာမနာဇရက်မြို့သားယေရှုနာမနဲ့လက်ချေတည်တော်သူတို့မှာခဲ့တာဖြစ်တယ်။ဖန်ခံရတဲ့အခါမှာလည်းသူတို့ဒီစကားကိုပဲပြောခဲ့တယ်။ဒီနေ့အခြေအနေကိုကြည့်မယ်ဆိုရင်ကျွန်တော်တို့များစွာသောအခြေအနေတွေကကျွန်တော်ရဲ့ယုံကြည်ခြင်းကိုဆွဲချတဲ့ကာလဖြစ်နေတယ်ဆိုတာကိုသတိထားမိလိမ့်မယ်။အားလုံးပေါ့နော်။ယုံကြည်ခြင်းဆွဲချတဲ့ကာလဖြစ်တယ်။ဆွဲချတယ်လို့ပြောလာတဲ့အခါမှာဘာလို့ဆွဲချလဲလို့စဉ်းစားတဲ့အခါမှာအခြေအနေတွေကကျွန်တော်ထိန်းလို့မရတဲ့ကာလရောက်လာတာကိုထိန်းလို့မရတဲ့ကာလမှာကိုကစိတ်ပူပန်ခြင်းရှိလာတယ်။စိတ်ပူပန်ခြင်းနဲ့အတူတကွာစိုးရိမ်ခြင်းရှိလာတယ်။
So yin jin de atu tuk wa chan ru ai so yin jin nao ma chan ru a myai lai cha. Ta lo ma a lo ti de tai me no thai nai nga ro ba be be pyo che su chao ni ni thi chan ru kalabi lao do chi ni ma so bo no. So kalabi ma chi ni so de kha ma myama pya chi ni tai ma so twa u. Do do tai ma cha u myama pya aku chi ni ga kalabi ke tu no. Two book at a post, I'm Yuri. Did he start doing the Arab today? Rubion, I let Tining a Malay. You knew Matuya Bulu. Jeru, Pialetama, she is Rauro, Alomo, a tea pigeon, eh? The deal a pigeon. No, Mima Piga Kalebi Pito, Mima Pima Alum E. Sizibe. Dodo, Mima Pima Pitore Camaro, I got E. Sizibe, Mahopene, Pinsin Jene, Lubali Mes, Valeta, Jutin Piroma. အမှုတော်ဆောင်မြတ်လုပ်ဖို့ဆောင်ပေးမြောက်ကိုအတိပေးခြင်းဖြစ်ပါတယ်လို့ပြင်ဆင်ကြပါလို့ပြောချင်တယ်ဆိုတော့မြန်မာပြည်မှာအချိန်တွေကတော့လုံးခက်လာတဲ့အခါမှာများစွာသူတွေကဘာကိုကျင်လဲဆိုရင်ဒါ တင်စီတဲ့မြင့်စီတဲ့နှုတ်ကပတ်တော်စကားကိုကျင်တဲ့လူကိုညီကိုမောင်နှမတော်၎င်းအမှုတော်ဆောင်တော်လောက်နေသွားတယ်ဆိုတဲ့အထိပါပဲ။ရာခိုင်နှုတ်ပြောတယ်နော်။ရာခိုင်တင်းတဲ့လူရှိပါလား။ရာခိုင်နှုတ်နေတယ်။ဆိုတော့ပြန်ပြီးတော့တတိယအစီအစဉ်တယ်။ဒီနေ့ကျွန်တော်ရဲ့ကြောက်ရွံ့ခြင်းကိုဖယ်ရှားမှာယုံကြည်ခြင်းဖြစ်တယ်။ကျွန်တော်ရဲ့စိုးရိမ်ခြင်းကိုဖယ်ရှားမှာကကိုယ့်ရဲ့ဂတိတ
Yashi, Gadito, Mati, the Daka, the Joyon Jingu, Peshama, Pit. So, General Edina, Pate, Piloman, no Lodare, Mapisine, Kama, Maku, Quim, no, Maku, Quim, Kanji Liu, John Dwyer, all Maku, Quim, Kanji Li. Again, Lizema, Pure is a God loan sheet, the King Crypto, the King Yishu, teaching Mat the King Yishu, do it, the better, Pure is a Gashi. Babulus of Puro Gale, Tindodi, a Bejo, Imyalo, Chowta. They know the ထိုအခါပြင်းစွာသောမိုးတဲ့မုန်တိုင်းဖြစ်ပြီးလှိုင်းတဘောခတ်တော်လေလေသည်ရင်၌ပြည်တယ်ဆိုစကလုံးတစ်လုံးပါဆိုတပည့်တော်တွေအခြေအနေထဲမှာကိုရိုနဲ့သွားနေပြီမဲ့မုန်တိုင်းကိုမြင်တယ်လေတိုက်တာကိုခံစားရတယ်လေရင်းရိုင်တာသူလည်းခံစားတယ်အဲ့အချိန်ထိသူကြောက်ချင်မှကြောက်မှာပါကျွန်တော်မြင်တာတော့လေဒီလေကတော့မုန်တိုင်းနဲ့သွားလို့ရတယ်ဆိုတာသိတာလေဆိုတာဂျီပေါ်မှာသွားတာပဲနော် မုန်တိုင်းထဲမှာစီဘူးလေစီဘူးလေရှိကောင်းရှိမယ်လीနော်တိုးတော်ရေပြည့်တယ်ဆိုတဲ့အတန်ကတော့အတရာဒါကြောက်စရာကောင်းတယ်လေကရေနဲ့ပြည့်ပြီလို့ပြောရင်တော့ဒါကမကြခင်မှာမကြခင်မှာဘယ်သွားမလဲဆိုတာကကိုယ့်အသက်ပါသွားနိုင်တယ်ဆိုတဲ့တွေးခေါ်တယ်ရောက်တယ်ဆိုတော့တပည့်တော်တွေကလေတိုက်တာကိုသူတို့အတန်ကြားမယ်ခံစားမယ်မုန်တိုင်းဖြစ်သောကြောင့်သူတို့သိထားပြီး ဟလေကရန်နဲ့ခန်းစားလိမ့်မယ်အဲ့ဒါသူတိတ်ကြောက်ချင်မှကြောက်တယ်သူလည်းလေသမားလေးပဲသို့တော့လေထဲမှာရောက်လာတော့ကြောင့်သူတို့ဘဝထဲမှာရောက်လာတော့ကြောင့်အမှသူ့ရင်စားဖြစ်လာငကောတော့သူတိတာပဲရှိတယ်တိတယ်ဒါပေမဲ့သူတို့ခံနိုင်တယ်ရေပြည့်တာကိုတော့သူမခံနိုင်တော့
ဒီနေ့ကျွန်တော်တက်တာမှာစဉ်းစားရအောင်ခက်ခဲမှုဆိုတာတတိထားလို့ရပါတယ်လုံခြုံမှုဆိုတာလည်းကိုရောထီမှာရှိပါတယ်သိတာလည်းအများကြီးပဲဒါပေမဲ့တင်ကိုတိုင်းဘဝတွေရောက်လာရင်တင်ဘဝကိုတိုင်းကမကြခင်မှာကြုံရမယ်ဆိုရင်တော့အဲ့ဒီအချိန်ကတိတ်အရေးကြီးတဲ့အချိန်ဖြစ်တယ်ကောင်းပေါ်မှာကြံခဲ့တဲ့လူတွေကမခံစားဘူးလှေထဲမှာရှိတဲ့တပည့်တော်တွေကခံစားတယ်ဒီရှင်မှာသူတို့ဆိုရင်တဲ့အခါမှာကိုရောကဘာလုပ်နေလဲဆိုတော့ကိုရောဒီပဲ့၌ခေါင်းအုပ်ပေါ်မှာကျင်းဆက်တယ်ဆိုသူတို့တော့နှိုးတယ်ကိုရောကျွန်တော်တေးမှာချောက်တယ်ကျွန်တော်ပျက်စီးမှာမလို့ချင်သလားဘာကြောင့်ပါလဲပြီးတဲ့အခါမှာသခင်ခရစ်တော်ကပြန်ပြောတဲ့စကားကအဘဲကြောင့်ဤမြတ်လောက်ချောက်တယ်ဘာလို့ယုံကြည်ခြင်းစိတ်ကျင်းတယ်လဲဆိုစကားလုံးက conflict အင်္ဂလိပ်က conflict နော်ဒါကအဆင်မပြေဘူးစကားတကယ်ခရဘာလို့ဒီလိုမျိုးပြောရတာလဲအဲ့တော့ကျွန်တော်စဉ်းစားရအောင်ဘာကြောင့်ကိုလိုကတလောက်ဒုက္ခရောက်နေတဲ့အချိန်မှာမင်းတို့ကြောက်လှရည်လားကွာငါပါလားပဲဆိုတော့တက္ကန်တာပေါ့ဒီနေ့ကျွန်တော်တို့တူရှိတယ်ဖေဟာကျွန်တော်သိတာပဲဒါတခါလေးကျွန်တော်တို့မကြောက်ဘူးလားကြောက်မှာပါနော်ကိုကိုတိုင်းစိတ်ဝင်တက်ရင်နော်စိုးရင်မှာပေါ့ဥပမာတင်ကိုတိုင်းကင်ဆာဖြစ်တယ်ဆိုရင်ဆရာဝန်ကတင်ကိုဆိုင်ကလေးတည်းမှာရေးပစ်လိုက်ရင်တော်လေးကိုတွေးခေါ်မှုကွာသွားမယ်လေနော်ဟုတ်လားဖြစ်တတ်ပါလေသို့တော့ထို့အမိတ်ကိုကျွန်တော်ဘယ်လိုနည်းနဲ့ကြောက်ရွံ့ခြင်းကိုဘယ်လိုတွန်းကမလဲအဲ့ဒါအရေးကြီးကြောက်ရွံ့ခြင်းဟာကျွန်တော်အသက်တာအแทမှာဖျားသခင်ကိုသခင်ခရစ်တော်ရဲ့စကားတော်ကိုယုံကြည်ခြင်းကိုညော့သွားစေတယ်ဆိုတော့အဲ့ဒီတော့ချက်လေးယုံကြည်ခြင်းချသွားနိုင်တယ်ချောက်ယုံခြင်းဟာယုံကြည်ခြင်းကိုကြသွားနိုင်ဒါဆိုရင်ကျွန်တော်တက်တာတမဲ့ယုံကြည်ခြင်းကိုပြန်တိုးနိုင်တဲ့အရာဟာချောက်ယုံခြင်းကိုဖယ်လို့ရသွားမယ်လို့အဖြေထွက်တယ်ချောက်တာသဘာဝဖြစ်တယ်စိုးရိမ်တာသဘာဝဖြစ်နိုင်တယ်တခြားလူတွေခံစားရတဲ့တင်ကိုယ်တိုင်တကယ်ဝင်ရတဲ့အခါမှာစိုးရိမ်တတ်ပါတယ်နော်ကျန်ခဲ့တဲ့အပတ်ကဆိုရင်ကျွန်တော်ဖခင်ကြီးအချိန်ကြီးမကောင်းဘူးဆိုကျွန်တော်စိုးရိမ်တယ်ညအဲ့လိုမရစိုးရိမ်တယ်ဖခင်ရဲ့ဂတိတော်ကျွန်တော်မျော်လင့်ကြဆူတောင်းပေးကြတယ်ဒီအချိန်မှာရန်ကုန်မြို့မှာကျန်ခဲ့တဲ့အပတ်ကရန်ကုန်မြို့မှာအောက်ဆီဂျင်လောက်ဝယ်လို့မရတော့တဲ့တပတ်ဖြစ်သွားတယ်လေနော်ပထမပိုင်းမှာချင်းတောင်ကဖြစ်တယ်ဆိုတော့ဝိုင်းပြီးတော့ဝယ်ပြီးတော့မှချင်းတောင်ပို့လို့ရသွားတယ်ဆရာလည်းဝိုင်းပြီးတော့ဝယ်ပြီးပို့ပြလိုက်တယ်အများကြီးပဲပို့တယ်သို့တော်ကိုဖေးလက်ဖြစ်ကောရကုန်မြို့မှာစနေတလဲရှာလို့မရတော့ဘူးဆက်လဲရှာလို့မရတော့ကုန်သွားတဲ့အချိန်ဖြစ်တယ်ဆိုရင်တော့တော်တော်ဆိုရင်ချင်းရဲ့အထက်မှာအဲ့ဒီဆိုရင်ချင်းကိုပြန်ကာကွယ်ဖို့ရကြဘာနဲ့လို့ဆိုရင်ယုံကြည်ခြင်းကိုတည်ဆောက်ရတယ်ယုံကြည်ခြင်းတည်ဆောက်ရတယ်တော့တခင်ခရစ်တော်အမေးတဲ့စကားရှိတယ်အဘဲကြောင့်ဤမြလောက်ကြောက်တတ်သည်အဘဲကြောင့်ယုံကြည်ခြင်းစိတ်ကင်းသည်အဲ့ဒီကောအစ်စ်ကိုတင်ပြမေးပါဒီတေးစတဲ့တည်းမှာယုံကြည်ခြင်းကိုတိဆောက်နေသလားဆိုတဲ့မေးခွန်းကအသိအရေးကြီးတယ်။ဘာလို့တခင်ခရစ်ဒီစကားကိုမေးတယ်လဲလို့ပြောတဲ့အခါမှာအဖြေကပြန်မှရှိအငယ်35မှာရှိတယ်။တကယ်ဆိုတခင်ခရစ်တော်ကအဲ့စကားကိုပြောပြီးသားနှလုံးမသွင်းမိလိုက်တဲ့အခါမှာသူတို့အသိအမှတ်မပြုတ်မိလိုက်တဲ့အခါမှာသူတို့အတွက်ဆုံးရှုံးခြင်းဝင်လာတာဖြစ်တယ်။အငယ်35ထိုနေ့ညအချိန်နဲ့ကိုတော်ကကမ်းတစ်ဖက်သို့ကူးကြကုန်အံ့ကိုယ်တော်ကကမ်းတစ်ဖက်သို့ကူးကြကုန်အံ့ကိုတော်ကသခင်ယေရှုကပြောခဲ့တဲ့စကားဖြစ်တယ်သခင်ယေရှုပြောတဲ့နှုတ်ကပတော်ဖြစ်တယ်အဲ့ဒီနှုတ်ကပတော်ကိုခံယူတဲ့အချိန်ဒါမို့ချေဒီချိန်မှာတော့တပည့်တော်တွေကအတွေ့အကြုံနေတဲ့အချိန်ဖြစ်မှာပေါ့နော်သခင်ခရစ်တော်ကသူတို့ကိုပြောပြီးပြီကန်တဖက်ကိုကူးမယ်လို့ပြောလာတော့ကြောင့်ကန်တဖက်ကိုရောက်မယ်ဆိုတဲ့အာမခံချက်ကရှိပြီးသားဖြစ်ပေမဲ့သူတို့အဲ့ဒီစကားတော်ကိုသူတို့အနေနဲ့ခံယူခြင်းယုံကြည်ခြင်းမှာအားနေသွားလို့ဆိုတော့တစ်ချက်တွေ့လိုက်တယ်။မာကုခိုင်းငါးကိုကျွန်တော်တွားရအောင်။ယာအီရုအကြောင်းဖြစ်တယ်။မာကုခိုင်းကြီးငါးမှာအငယ်27ကိုဖတ်တဲ့အခါမှာယေရှုသည်ကန်တဘက်သို့ကူးပြန်ပြီးအိမ်နားမှာရှိတော်မူများသောသူအပေါင်းတို့၏အထံသို့ဆူဝေးချထိုအခါယာအီရုအမိရှိသောတရားစရာမှုသည်လာ၍ကိုရောကိုမြည်လျင်
တရားစီရမှုဆိုရစကလုံးလေးထပ်ပြီးမှတ်ထားပါယာဣရုဖြစ်တယ်တရားစီရမှုဖြစ်တယ်ခြေတော်ရင်း၌ပြတ်ဝတ်လေကျွန်ုပ်ဤသမီးငယ်တေလူပါပြီသူခရစ်တော်ရဲ့တခင်ယေရှုရဲ့နမိတ်လက္ခဏာသူကြားဘူးတယ်နမိတ်လက္ခဏာပြုလို့ကြားမှာသူတည်ထားတယ်အခါမှာအများဖြင့်လက်ကျင်တဲ့အခါမှာပြောက်သွားတယ်ဆိုတဲ့အတောင်သူကြားထားတော့ကြောင့်သူကကိုရောစီလာတယ်တရားစီရမှုဖြစ်ပေမဲ့ မေရှိယလည်းဖြစ်နိုင်တယ်။ငါရဲ့သမီးရဲ့ကျမ်းမာခြင်းကအရေးကြီးတယ်။ခြေတော်ရင်းမှာပြတ်ဝတ်လျက်တောင်းဆိုရရာ။သူတောင်းတဲ့ခါမှာသူကနေရာမှာတခုသူကပြောတယ်။အဲဒီစကားကပါလဲဆိုတော့ကိုတော်ဒီကြွ၍သူ့ကိုကယ်တင်ခြင်းကသူ၏အပေါ်၌လက်ကိုတင်တော်မူလျင်အသက်ရှိမှာ။သူကနေရာမှာတည်ထားတယ်။ တခင်ယေရှုရှေ့ပိုင်းမှာလောက်ခဲ့တဲ့နေရာမှာတွေကလူနာစီမလာမယ်လက်ကိုတင်မယ်လူနာတက်တာသွားတယ်လက်ကိုတင်ရင်ပြောက်သွားမယ်ဆိုတဲ့အရာနောက်ွယ်မှာတကယ်တော့တခင်ယေရှုကဘာလဲသူပြောမဲ့စကားကဘာလဲဆိုတော့သူကမကြားဘူးသေးသူ့အတွက်သူမကြားဘူးသူများတွေအတွက်လောက်သွားတဲ့အရာတွေကိုတဒဏ်အနေနဲ့သူမြင်ထားတယ်ဒါတော့သူတောင်းတာဖြစ်တယ် တခင်ယေရှုကလည်းတိုက်သွားပါတယ်။တည်တဲ့အချိန်ပဲမကြပါဘူး။ငငယ်23ငါးအနေနဲ့36လေးကိုဖတ်လို့ရှိရင်စနစ်တာမြို့သမီးသွေးတနာဆွဲတော်အကြောင်းကိုဖတ်ရလိမ့်မယ်။ဆိုတော့တခင်ယေရှုကယာဣရုကိုခေါ်သွားတဲ့အခါမှာကတိတော်မင်းအတွက်ကတိတော်မင်းအတွက်ငါပြောမဲ့စကားမင်းရဲ့နှလုံးသားထဲမှာမင်းသမီးအတွက်ရှိတဲ့ယုံကြည်ခြင်းကိုငါဆွဲတင်မယ်လို့ ခံယူတော့ကြောင့်ကြားထဲမှာစနစ်အမျိုးသမီးကိုသူပေးတွေ့တယ်။အဲ့ဒီအမျိုးသမီးကတာမန်အမျိုးသမီးဖြစ်တဲ့ကျွယ်ဝမှုအလုံးကုန်သွားတယ်၊ဆေးသမားကုန်သွားတယ်၊ဆန်းတဲ့ဒါလုံးလုံးဆေးကုတယ်မရဘူး။နောက်ဆုံးပိတ်တော့သူပြောတဲ့စကားတစ်ချက်ရှိအငယ်33လေးမှာတခင်ယေရှုကပြောတယ်။ငါသမီးတင်းယုံကြည်ခြင်းသည်တင်းအနာကိုငြိမ့်စေပြီ။အဲ့ဒီခါမှာယုံကြည်ခြင်းဆိုတဲ့စကားတော့လုံးဆောက်တော့လား။ ယုံကြည်ခြင်းဟာတင်းဤအနာကိုငြိမ့်စေပြီတဲ့ဘုရားကြားလဲယာဣရုကြားပြီယုံကြည်ခြင်းလို့ပြောလာတော့ကြောင့်ကျွန်တော်တမန်တော်ယောဟန်ယောမအခန်းကြီး10ငယ်19ကပါပြောလဲယုံကြည်ခြင်းသည်ကြားနာခြင်းအပြင်ဖြစ်တယ်ကြားနာခြင်းသည်လည်းဘုရားသခင်ရဲ့နှုတ်တော်အတွက်စကားတော်ဖြစ်တယ်ဟာလေလုယာဆိုတော့ဒီနေ့ကျွန်တော်နှုတ်ကပတ်တော် စကားတော်ကတိတော်ကိုတော့ပြောထားတဲ့စကားတွေကိုများများကြားခြင်းအမှုဟာအသက်ရှင်သောကြောင့်အဲ့ဒီယုံကြည်ခြင်းဟာတင့်ရဲ့ကြောက်ရွံ့ခြင်းကိုဖယ်ရှားလို့ရတယ်လို့ပြောမယ်ဒီနေ့။ကြောက်ရွံ့ခြင်းရှိတိုင်းရှိတိုင်းမှာကျွန်တော်ပြန်ပြီးတည်ဆောက်မယ့်အရာဟာကြောက်ရွံ့ခြင်းနောက်မှာလိုက်ပြီးတော့မှကြောက်ရွံ့ခြင်းနောက်မှာတားကောင်မဖြစ်တော့ဘူးအရေးကြီးတယ်။စိုးရိမ်ပူပန်ခြင်းအများများလာတဲ့အခါမှာကျွန်
Lazuri, Facebook, a poetama to Jelly. So, Oxygen Javi, so we might Oxygen, Pipi Roma Shajara. No, today to Mari, won't I won't at Shajara. No, so Jello Sia won't it to Sounds A7 for no. A good repair, say, my daughter Yamo, A7 won't have a mystery at Labi Chile de Catamobu. Do what will, sorry, Oxygen Lemma Javu. Teshuja, Jetty. Father Jalis Rock. Sepuban, Mituado Chang. Sepuduare, Setama Yang, Gayon Hishapituare Kama to Atesu Moare Tipono. Chituare. So two papia loalis raw. Calm down, no? Say ye that long, canary apasi, a zipi like de, a zipi like of Babidole to me, Wally. Now, number two, major culture of each other. Facebook tema. Di hala. Don't copy the Johnny, Facebook tema. A kekemu pituare Johnny. BMU อบลูผิดตัวเปลี่ยนไปอบดุวะบาผิดตัวเปลี่ยนไปไอ้อะไรอยู่ตัวญาไม่เอ๊ะเป็ดตัวจีดาดิเนาะจีดาจีดาตะเจียนผิดตัวจ้องไม่จีเอาอยู่สู้ล่ะไม่เข้าป่าวดีนี้จรุบาแท้ตื้นนี่ส่งเพชรเช็คกูเปล่าเลยล่ะเพียงเจอจรุอัตตะแท้มายุ่งจีจีเนี่ยสัดส่ายเนี่ยพยาธิกินเนี่ยกระดิดอกกูจรุแท้ตะล่ะไอ้อันนี้คู่ก็บาลานซ์ที่พูดเลย
ก็ที่รอเนี่ยขายอยู่พี่เรามาแต่ตาเรามาแค่ล่าเนี่ยเปียตนาติบลูเชมเลสุดเลยก็ที่เราอยากตัวเองก็เปียตนาเต็มจุดเปียตนาไม่หูดอกแต่ไม่จะเราเปียตนาไปจมจ้าล่าเนี่ยขามาเปียตนาล่าเรื่อยก็ขันซาล่าเนี่ยขามาเปียตนาเรื่อยจมเราแต่ตาเรามาเฉยเนี่ยขาเนี่ยที่นี่จะเราพูดอะไรจีเฟซบุ๊กจะเราพูดอะไรจีมาพูดโมเบียร์เราไม่เบาก็กูมีกูมีบัวเปียงตัวอะไรกูมีบงดอกเวนซาตัวอะไรมึงเราได้เลยจะเราจ้าเนี่ยเนาะจะเราอย่างเช่นเด็
ော် progress ကကျွန်တော်ကြားနေတယ်ဟဲ့လားဟာ तू oxygen မရတော့ဘူး oxygen ရှာကြပြပါဦးအဆုံးမဲ့ပေါ့ဒီတည်င်းလေးတွေရပြီးတော့မှဆုံးသွားပြီဆိုတော့သူ့ရဲ့ process နော်တစ်ချက်တစ်ချက်ချက်ချက်နဲ့ဒါတွေမကောက်ဘူးကျွန်တော်ရဲ့ဆယ်တန်းတော့တငယ်ချင်းတွေအဖွဲတွေအဖွဲတွေတည်းမှအကုန်ကြည့်ထားတာလေနော်ဆိုဖတ်လို့တော့မဝဘူးပြောမယ်ဆိုတော့ဖတ်နေနဲ့နောက်တစ်ခုကတက်လာနော်ဒီနေ့တော့အမှုတော်ဆောင်တယောက် copy နဲ့ဆုံးသွားပြန်ပြီးမှန်ပါတယ်တက်တဲ့လူကတက်နေမှာပဲဒါတဲ့ရွေးချယ်မှုကပါလေအဲ့ဒါရေးကြည့်တယ်တဲ့အဲ့နောက်ပဲလိုက်ပြီးတော့မှတဲ့ယုံကြည်ခြင်းကိုမတိဆောက်ရင်တော့တဲ့စိုးရင်ချင်းပူပန်ခြင်းကခက်ခဲမှုတွေရောက်လာရင်စိုးရင်ချင်းပူပန်ခြင်းအပြည့်မဲ့တင်ရိုင်လဲသွားနိုင်တယ်ဒါကြောင့်မလို့ယာဤလူကိုတင်တယ်ဘုရားကအမျိုးသမီးကိုပင်ကြည့်တဲ့တိုးတွန်းလာဆွဲတော့အမျိုးသမီးဟာသမီးရဲ့ယုံကြည်ခြင်းတင်ဤယုံကြည်ခြင်းသည်တင့်အနာကိုငြိမ့်စေတယ်ပြီးတော့မှငွေ35လဲရောက်လဲရောက်တော့ယာဥရုရဲ့သမီးတည်ပြီဆိုတဲ့တည်ရင်ထတ်ကြလိုက်ယာဥရုရဲ့သမီးတည်ပြီထို့သောမိန်တော်မူစဉ်တွင်တရားစရာမူအိမ်မှလူလာ၍ကိုရိန်သမီးတည်ပါပြီအဘဲကြောင့်ဆရာကိုနှောက်ယှက်သည်ဟုဆိုတဲ့အခါမှာစဉ်းစားကြည့်ပေါ့သူလာခေါ်တာသူသမီးမတည်သေးဘူးပြောနေချက်ရှိလက်ကလေးတင်ပေးရင်တော့ငါသမီးပုံမှာလက်ကလေးတင်ရင်တော့ငါသမီးချမ်းသာချမ်းသာပါမယ်သူအဲ့လောက်ယုံထားတယ်ဘာလို့ယုံထားလဲရှေ့မှာဖြစ်တဲ့လက္ခဏာတွေကိုကြည့်ပြီးတော့သူ့တဲ့စကားမရှိသေးဘူးကိုတော်ကသူ့တဲ့စကားကိုချမ်းသာတယ်ကိုတော်ကသူ့အတွက်စကားလုံးသူ့အတွက်ဂတိတော်ပေးဖို့ရန်အတွက်ပြင်ဆင်တဲ့ဖရာဖြစ်တယ်ယုံကြည်ခြင်းကကိုတော်တို့အမျိုးသမီးဆက်နှစ်တာသွေးတော်နာဆွဲတော့အမျိုးသမီးဟာပျောက်သွားတယ်ဆိုရင်ငါသမီးလည်းကျန်းမာသွားနိုင်တယ်အဲ့တော့သူယုံသွားတယ်သို့တော့သူ့အတွက်ခရစ်တော်ကတာ၍ကြီးသောဂတိတော်ပေးဖို့ရတဲ့ဆောင်ကြီးတဲ့ဖရာဖြစ်တယ်တကယ်ယေရှုကသူ့တဲ့ဘာပြောလဲဆိုတော့ထိုစကားကိုယေရှုဒီကြားလျင်မချောက်နဲ့တဲ့ဆိုကြောက်ရွံ့ခြင်းဝင်လာတိုင်းဝင်လာတိုင်းမှာစိုးရင်ခြင်းဝင်လာတိုင်းဝင်လာတိုင်းမှာဂတိတော်ပါဆိုမချောက်နဲ့ဆိုတဲ့စကားကိုအရင်ပြောတယ်ကြောက်ရွံ့သောစိတ်ကယုံကြည်ခြင်းနော်ယုံကြည်ခြင်းစိတ်ကိုကင်းစေတယ်ကြောက်ရွံ့တတ်တဲ့သဘောဟာယုံကြည်ခြင်းကိုဆုံးရှုံးစေတယ်တော့ယုံကြည်ခြင်းကိုကျွန်တော်ဘာနဲ့လောက်ရလဲဆိုတော့ဂတိတော်နဲ့ပြန်ပြီးတော့ဘုရားစကားကိုမှပြန်လောက်ရတာဖြစ်တယ်ဘုရားစကားကိုသင်ဘလောက်ကြားတယ်လဲဘုရားစကားလို့ပြောတာတကယ်ဂတိတော်တွေကိုပြောတာဖြစ်ပုံမြင်တွေကိုပြောတာမဟုတ်ဇလန်းတွေကိုပြောတာမဟုတ်ဘုရားတဲ့ပေါ်မှာပြုတ်ထားတဲ့ယုံကြည်သူပေါ်မှာရှိတဲ့ဗရေကြီးနဲ့ဆက်ဆိုင်တော့ဂတိတော်ကျွန်တော်ဘယ်လောက်ထိရထားတယ်လဲဆိုတာကတင့်ရဲ့နားလေခြင်းကိုပြောတာဖြစ်တယ်။တင့်ရဲ့ခံယူခြင်းကိုပြောတာဖြစ်တယ်။တင့်ရဲ့ပြန်လဲတုံ့ပြန်နိုင်တဲ့အစွမ်းတတ္တိကိုပြောတာဖြစ်တယ်။တိဆောက်ခြင်းတိဆောက်ခြင်းကိုတို့ကပြောတယ်။မကြောက်နဲ့ယုံကြည်ခြင်းစိတ်တစ်ခုသာရှိစေပါ။အော်ဩစရာကြီး။သူတပည့်တွေကိုပြောတော့ဘာလို့ယုံကြည်ခြင်းစိတ်ကင်းတယ်လဲ။ယာဣရုပြောတော့ယုံကြည်စိတ်ယုံကြည်ခြင်းစိတ်တစ်ခုပဲရှိတယ်။ဒီနေ့ကျွန်တော်အဖြေစဉ်းစားအောင်။ယာဣရုကတရားစီရဘူး။ဘုရားကိုကိုယ်။ဘုထွားပြီးမှကျွန်တော်သားကိုကျွန်တော်သမီးလေးကိုကယ်ပါ။တပည့်တော်တွေကကိုရိုနဲ့တောက်လျှောက်သွားနေတဲ့သူဖြစ်တယ်။ဒါပေမဲ့တပည့်တော်တွေကကိုရိုရဲ့စကားတော်တလုံးကိုသူမမှမိလိုက်ဆိုရင်သွားတယ်ဘယ်လိုဘာလို့ဒီလောက်အောင်ကြောက်တာလဲယုံကြည်ခြင်းစိတ်ကင်းလာကြည်လားဆိုတဲ့သခင်ခရစ်တော်မေးတယ်ဒီကျွန်တော်လည်းကိုယ့်ကိုမေးဖို့လိုတယ်ဒီခါလေးမှာဒီခါလေးမှာကိုယ့်ရဲ့ဆိုရင်ခြင်းကလွန်ကျူးစွာဟိုအဖြစ်ပြောတာတော့မဟုတ်ဘူးเนาะကျွန်တော်ပြောတယ်ဆိုရင်လာလို့ရှိရင်ဘာနဲ့ပြန်ပြီးတော့ recover ပြန်လုပ်ဘာနဲ့ပြန်ပြီးတော့ပြန်ဖြစ်မလဲဆိုတဲ့အရာကိုတွန့်တင်နေတာဖြစ်တယ်
ဆိုရင်ဂျေဆုဖြစ်တတ်ပါတယ်เนาะဖြစ်တိုင်းဖြစ်တယ်မှာဂတိတော်ပြန်တွားတတ်ဖို့ယုံကြည်ခြင်းတစ်ခုသာရှိပါလို့သခင်ခရစ်တော်ကယာဤလိုပြောလိုက်တဲ့အခါမှာဆောင်ပြောင်းခြင်းခန္ဓာတွေရှိတယ်เนาะအာတည်တည်တဲ့ဟာအမင်းတော်ဘာလို့မှလဲဆိုပြီးတော့မှအမျိုးတွေဖယ်ခိုင်းတာဆုံမဲ့လုပ်တယ်ပြီမဲ့ဒီယာဤလိုနဲ့သူဇနီးတဲ့ကကိုရောစကားကိုနားထောင်မယ်အငယ်50ဒီကိုရောက်လာတဲ့အခါမှာသူ
आने चेटी ने कटी डोरी का या कहीं ना पूम या लाली में सोशल जी ने चे कोरो एक कटी डो पूमा योजी चेने टी पी डो मा टीरे कटी डो वा म्या म्या पक्के में म्या म्या ये कहे में म्या म्या आगों सांग कहे में म्या म्या युक कहे में म्या म्या कॉन्फेशनल कोरे ऐडी नोगो बाडो चुन कॉन्फेशनल कहे में ठीक से घरो प्यो कहे में ठीक से घरो प्यो कहे में तू जो अपने देलो जोमिन जो अपने देलो ना जो अपने देलो सोते कहीं जब म्यो हो चुनो बिया में काला याव नी दे याने तो भी म्यो तो सा हेलो अलूचे चाता है ली टीचर भाई का बुला चलो ले चेत तो चाहिए टीचर भाई का अंगे तो मा प्योर है तें ये अभी लोग जो लोग उपयोग हुए तें अन्ना योगा अरे चलो कोई भी तो मा नाले बोलो ना अन्ना सुधागा अन्ना वो योगा सो सियावों से मा पोरा ली ना अन्ना योगा तेंदुए अन्ना योगा शिद्मिया दो बोले प्यासी चंबुई तें ये अत्यंत प्यासी चिंते का जुएबी चेजुरो करुणा डो म्याने तें ही कांगु पाये चंबुई ऐसा करी रो बो तेरे चुरो टुए अये चीरे करी रो बो ऐडी करी डो गो चुरो นะลงตาแท้มาอัตตตาแท้มากู้อั่วยินซูคันตับปู่ยี้จิเลยเมียตอตอยกจิตูတွေကนกบัดတော်ကိုအချမ်းပြင်းတော့တည်အချမ်းပြင်းတည်ကျေးဇူးတော်ကြောင့်အချမ်းပြင်းတည်ဒါပေမဲ့ဒီနေ့အချမ်းပြင်းတည်လို့ထက်နည်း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 သာပြီးတည်ချအောင်အားပေးခြင်းနဲ့နည်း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 ခံယူပြီးတော့မှသူတပါးအတွက်ကျွန်တော်ဆုတောင်းပေးတဲ့အခါမှာ กระดิ่งโลกดีโลกเปล่าท่าเลยเนาะกระดิ่งโลกว่าดีแค่ตัวชี้เลยเนาะเตียลีสเนี่ยคนหนึ่งเปล่าตัวสาละเตียลีสเนี่ยคนหนึ่งเปล่าตัวสาละมาอันนี้ตัวเสกจีมัวตัวตู่ ตัวก่อนที่เต็งจะไปตัวยี่อนาคตกูดอมุยอนาคตกูดอมุยตัวเปียที่จะสุดท้ายไปเรียกคำว่าเอรีนกบัดตัวกูไก่ไปแล้วจะสุดท้ายไปอย่างพี่เต็งนกบัดตัวมันยับไปแล้วมาจนรู้กระดิ่งตัวมันยับเดือดสุดแล้วเจ้ามันยับดาวไปแล้วเลยมาบุล่ะเจ้ามันยับเดือดสุดแล้วคริสต์มันยับดาวมาเลี้ยวเลยมาเปียวบูเลยมองนั่งจ้าตัวเลยมาเปียวบู ทีนี้พี่อาเชนจะรู้สึกกับพี่บ้างสิย่าสอดตัวดีสู้ยังจ่าเลยเจ้ายังจ่าเลยไม่เจ้าเนี่ยรู้จังเนาะมาพี่บ้างเนาะยงจีเจงกูสวดเต็มไปบ้างรู้จังพี่อาเชนเลยทุกอย่างจีเจงกับเป็นมาชีเลยนกบัดตัวมาชีเลยนกบัดเราเป็นมาชีเลยกระดิ่งเราเป็นมาชีเลยไอ้กระดิ่งเราโก้จะรู้มียามียาตัวยุคใครมาจะรู้เลยกูเลยยุบบ้าง ยุติเลยลูกพี่เราเรียกเข้ามาฮัลโหลโอ้ยเรียกชีเรตบอมเนี่ยฮัลโหลสุขัยน้ำพุ่งเลยเนาะนี่ยามาเปียสิ่งจริงอมิตรตัวดีไอ้ที่ยารู้นี่ยามาเปียสิ่งจริงอมิตรตัวดีมีข้าศึกเลยสิโรกูเรียกกระดิ่งเราจรวดนี่ยามาเปียสิ่งจริงอมิตรอ้าพิจรวดเรียกกูขันดาเจมาไอ้ที่กระดิ่งเราก็ตลอดวันเลยตัวเต็มไปแล้วก็มีตัวพยาจังกูจรวดกูเรียนขันซาตุลูมิวจรวดเรียก บูรณาสมัยจนนี่กูมองว่ามีอะไรกูกางเกงเอามีจีบอดเวนโทรนามาบัดบ้าเบียร์ยามาไม่ชิโร่ออกซิเจนเสร็จแล้วเว็บบีลูดิอาโกเกนไอเน่จีสุรจังเดียวแต่ไม่พี่นี่ละลูกอะยากันนะข้องกันนะพี่นี่ละออกซิเจนเสร็จแล้วเว็บบีบู รู้บ่เลยออกซิเจนแตงเลยปุ๊บปุ๊บรู้บ่เลยเสียวันเลยรู้บ่เลยอะคงบ่ตัวโตจนรู้ตั้งไหนเด็กปองเทอมย้ายรู้อันนี้เลยอ๋อ
Goga, Pasan Shilule, We Shilule, Lone Pipu, Shue Shilule, Lone Pipu, Bara Lope the Les, Bama Lome Pit the Kitima. Dini Yonji Jin, the Kuda Shiba, Isagali got General Dread, Gongji Pime. Tanning and Dread General Sudan each other there. Miamapi Kachi Tomba, little Pioja. Throw about, turn the body back, yeah. No. Nangaya. Below Kekedwale. Dijarima. Nangayine. Gobbing got tapped up winare. Gobbing got let chin it, yeah, so dore. Daddy Macabin and Gobbing net, Nangayine, only dog, starvation look for it. I'm not yet another, let you yell lobby. Yell me be like Jababi. No. Yazo duty. A death so shona. Sazia machine. Doazia machine. Lazia machine at Chainima. Bobby got Bianchiti. The Nara Chain Shibai. One day Chain Shibai. To do Babe. A motor's up on Yam Yazwa. So shona. Dodo, Dinitro Lonina. Yoji Jin, Apian, Yoji Jin, Doozy, Do. Tokabato, Apian, Ko Api Jin Gule. လုံးကြရအောင်လို့ပြောချင်တယ်เนาะအလုံးဝေးပေးကြမယ်ပစ္စည်းတွေဝေးပို့ကြမယ်ဒါလည်းလုပ်အောင်လုပ်နေလို့ပြောလုပ်ပါတော်တော်နှုတ်ကပတ်တော်ပေးတော်သူတော်နည်းနည်းအားနည်းလာသလားလို့ရာခိုင်နှုတ်ပြောတာပေးတဲ့သူကတော့တောက်လျှောက်ပေးပါတယ်ဒါကြောင့်မသိဒါပေမဲ့ကျွန်တော်ယုံကြည်သူများကတပုံစံတဲ့အားလုံးတစ်ထရာတဲ့ဝိုင်းပြီးတော့နှုတ်ကပတ်တော်ရဲ့ဂတိတော် ဒီဟာကိုဖတ်ပါဒီပုံမှာရပ်ပါဒီပုံမှာဘုရားကြီးကောင်းမြတ်ခြင်းကိုခံယူပါဆိုတဲ့နှုတ်ကပတ်တော်ကျွန်တော်ပေးလာခြင်းအဲ့ဒီနှုတ်ကပတ်တော်ရဲ့တကူဟာနှုတ်ကပတ်တော်စေလွတ်သောကြောင့်နှုတ်ကပတ်တော်စေလွတ်သောကြောင့်အနာကိုငြိမ့်စေမယ်တဲ့30လေးခုမြောက်သောစာလအပိုင်ငယ်နဲ့နှုတ်ကပတ်တော်စေလွတ်သောကြောင့်တင်းအနာကိုပျောက်စေမယ်ရောက်တဲ့ဘုရားရှင်ကောင်းကြီးပေးပါစေအဖတ်တော်မြတ်စွာသောဘုရ
ကိုယ်ရဲ့အကျံတော်အညံတော်ကောင်းမြတ်ခြင်းသည်ရောက်တိုင်းနှခုံအားဖြင့်ယုံကြည်ခြင်းမျိုးစစ်ယုံကြည်ခြင်းအပင်ပေါက်၏အတိတိပါပြီးကြောင့်ကောင်းချီးပေးတော်မူပါတကယ်ခရစ်တော်၏နာမ၌သူသည်သာစွတ်တောင်း၍ဆက်ကပ်ပါ၏ပါအာမင် သခင်ခရစ်တော်၏ကျေးဇူးပြုနာတော်အဖဖျားသခင်၏နဲ့နေတော်မေတ္တာတော်တန်ရှင်းသောဝိညာဉ်တော်ဖျားရဲ့မေတ္တာရဖွဲ့ခြင်းညီတဲ့ခြင်းကြောင့်မှခြင်းတိုးတဲ့ခြင်းအောင်မြင်ခြင်းစုခြေစုပေါင်းတို့သည်ဒီနေ့ကိုယ်တော်ရှင်ဖျားကိုအတူတကွာဖို့ပြုခွင့်ပွင့်လျက်မြတ်တော်တရားကိုနာကြတော်သားသမီးသည်ဒီပေါ်၌တော်၎င်း การณ์นี้เต้นออกมาพอในตัวเราเยมันพิมาชีโดพยาธิเกณฑ์ตาตมีปองลูกปอมาตัวเราเก่ากระบอกมาชีโดพยาธิเกณฑ์ตาตมีปองลูกปอมาตัวเราเก่ายาคุมาสายเวกาลาเซเซติชิติเลวาสิโดอามีน